အမင်းကတော့ဒီမှာအမတော်မြန်တဲ့နေရာမှာယူလိုက်နေလိုက်ဆိုတော့ဆရာတော့ယနေ့ချိန်ဒီစားပြီးရိုက်တရားပါနှုတ်မိတ်လည်းမချသေးပါဘူးစိတ်ကူးတဲ့မှာလည်းမထက်သေးပါဘူးဘာလို့လဲဆိုအဘတိတာတဲ့တင်ဂေတာတစ်ခုရှိပါတယ်အမတော်မြန်တဲ့နေရာမှာတေဥဆောင်ရမယ်ပုဂ္ဂိုလ်ကဘယ်တင်ဂေတာမျိုးနဲ့ရောက်လာမယ်ဘယ်စကားဖြေမယ်အဘမေးပြန်ပြောနိုင်တယ်သူ့ရဲ့တင်ဂေတာဆိုတာအဲ့ဒါဘာလို့လျှော့ချက်ရှိအဲ့ယုတ်လိနေဆိုတာအဘကိုဒီအမတော်မြန်တဲ့ဖြစ်ပါသည်ဆိုတဲ့အယုတ်ပေါ့အဲ့အယုတ်လေးကတင်ဂေတာတွေပါအဲ့ဒီတိုင်းပဲအဘစောင့်ပရမမိချောင်းတိုက်ကလာတဲ့မိချောင်းမလေးဝင်စားတယ်ဆိုတဲ့လူလေအဲ့လိုပဲအတူကိုချိုးတုတ်ရေထဲကပြစ်ချလိုက်တာယုံကြည်တတ်ဘူးကိုချင်းသေးတာချိုးတုတ်ပြီးရေထဲပြစ်ချတဲ့ဥစ္စာတင်းသွင်းတဲ့ငါးချောင်းပွန်ချင်း90အဲ့ဒါကျော်သွားတယ်ဒါလည်းရေထဲမှာမဖြစ်ပြန်ပေါ်လာတာပဲအဲ့လိုစကားလေးကလည်းတစ်မျိုးလေးပေါ့နော်ဘာလို့လဲဆိုတော့ဒီမှာကဘလို့ဖြစ်လာကြလဲဆိုတော့ဒီအမတော်မြန်တဲ့ဇာကားကိုရိုက်မယ်ဆိုတော့နီးမျိုးစုံနဲ့ဆက်သွယ်ကြပါတယ်အားလုံးတော်တော်များများကလည်းသူတို့ဒီညာလေးတွေကိုခန်းစားရယူခြင်းကြပါတယ်အဲ့လိုပုံစံလည်းရှိတယ်ပေါ့ဟိုဖြစ်ကောင်းဖြစ်နေတာဘာလဲဆိုတော့အဘကတော့သူ့ကိုအမင်းကတော့ဒီမှာအမတော်မြန်တဲ့နေရာမှာယူလိုက်နေလိုက်ဆိုတော့ဆိုတော့ယနေ့ချိန်ဒီစားပြီးရိုက်တရားဘနှုတ်မိတ်လည်းမချသေးပါဘူးစိတ်ကူးတဲ့မှာလည်းမထက်သေးပါဘူးဘာလို့လဲဆိုတော့အဘတိတာတဲ့တင်ဂေတာတစ်ခုရှိပါတယ်အမတော်မြန်တဲ့နေရာမှာတေဥဆောင်ရမယ်ပုဂ္ဂိုလ်ကဘယ်တင်ဂေတာမျိုးနဲ့ရောက်လာမယ်ဘယ်စကားဖြေမယ်အဘမေးပြန်ပြောနိုင်တယ်သူ့ရဲ့တင်ဂေတာဆိုတာအဲ့ဒါဘာလို့လျှော့ချက်ရှိလဲအဲ့ဒါတော့ဖြစ်နိုင်တယ်ကျန်တာတွေကအားလုံးကတော့ညာစင်းအောင်မင်းသမီးဆိုတဲ့နာမည်ထဲမှာပဲပါပါတယ်ဘောင်းတန်းခုနှစ်ဖော်လို့ခေါ်တယ်ပေါ့အဲ့လိုပါပဲအဲ့တော့ तू ကညာစင်းအောင်မင်းသမီးခေါ်ညာနှံ့ွယ်လို့အခုတည်းဒီအဘကိုယ်တိုင်မတမုတ်သေးပါဘူးတမုတ်လို့လည်းမရပါဘူးအဲ့ပါမယ်ဆိုတာတော့အတူပြည့်ရဆိုတော့ဒီနာဇီအောင်မင်းသမီးကအဘေဖရားမှာတွေ့ကြတယ်ဒီပိုင်းနဲ့ပေါ့တနေရာတယောက်ပေါ့အနောက်ဒီမနေ့မှလည်းအေးငါလည်းအာယုံတဲ့ပဲတွေ့လိုက်ရတယ်ငါရှိမှလာပြီးတော့ပစ္စည်းတခုလာလူရတယ်နာဇီအောင်မင်းသမီးအဲ့ဒီလိုမောင်းတန်းခွန်းပေါ့သူ့ရဲ့ကိုဘွားပေါ့မောင်းတန်းခွန်းပေါ့ပေါ့နာဇီအောင်မင်းသမီးတော့မဟုတ်ဘူးမောင်းတန်းခွန်းပေါ့ပေါ့အဲ့လိုပုံစံမျိုးလေးနဲ့လှုပ်ပြီးတော့ခေါ်တဲ့တဲပါတော့အခုရွေးချယ်တာတဲ့ထဲမှာတော့ရှိပါတယ်ဒါနဲ့နာဇီအောင်မင်းသမီးနေရာရဲ့အခြေခံပြတဲ့ back view ပေါ့အဲ့လိုမျိုးတွေတော့ပဲပါတယ်အတီးဒါငါဒီအမတော်မြန်နှန်းတွေပါအဲသူ့ကိုအဲ့လောက်တတ်မှတ်လိုက်ပါပြီဆိုတော့အဘရဲ့ကျင်ညာချက်ကရောက်လာမယ်ရက်ကြတိကျပြီးရိုက်ပြီးမှအဘကျွန်ကြမှာအဘကိုယ်တိုင်ကတင်ပြအဲ့သဘောရှိတယ်အဲအခုပြောတာကတော့အမတော်မြန်နှန်းတဲ့နေရာမှာငါသူဆိုတော့ဖြစ်ချင်းကြတဲ့လူလေးပေါ့တကန်းကြအဲ့လိုမရဘူးအဲ့လိုလဲဟိုလော်လော်နဲ့မရဘူးသူအဋ္ဌဌံစကားနေရှိတဲ့တက်လို့စားတဲ့ဒိဋ္ဌံဝင်ရတယ်ပုပ်ကိုခိုင်းတယ်အဲဒီဒီခါကဟိုကိုကဘယ်သူလို့ပြောရမယ်ကျင်ညာချက်ထဲမှာတော့မပါပါဘူးအတူတို့တော့ရွေးချယ်လိုက်ပြီလို့အဲအဲ့ဒါလည်းမပါဘူးအဲ့လိုလည်းအပါရွေးလို့မရဘူးကိုတဲ့ကိုမတိတဲ့အလုပ်ကိုလုပ်တဲ့အခါမှာကိုတဲ့မြင်တဲ့ပုပ်ကိုသူ့နေရာမှန်ယူလာတဲ့ပုပ်ကိုသူ့နေရာကိုရောက်တဲ့ပုပ်ကိုမသားလျင်ဖြေရပါလိုက်တဲ့ကြောင့်ဟာဘယ်သူတို့အပါရွေးချယ်လိုက်ပါလဲအပါကျင်ညာကုန်လည်းမရှိဘူးအဲ့လိုတော့ပါလေအဲ့တော့ဘယ်သူလဲလို့မေးရင်အဘမှာရှိတဲ့အဲ့အယုတ်ကလေးနှစ်ယောက်ကတင်ဂေတာနဲ့အဘဆုံးဖြတ်ပြီးတုတ်သွားမှာအဲ့အယုတ်ကလေးနှစ်ယောက်ဆိုတာအဘကိုဒီအမတော်မြန်နှန်းတွေဖြစ်ပါသည်ဆိုတဲ့အယုတ်ပေါ့အဲ့အယုတ်လေးမှာတင်ဂေတာတွေပါအဲ့ဒီတိုင်းပဲအဘစောင့်နေတာအဘမရွေးချယ်အဲ့အဲ့လိုပေါ့ငယ်ပါမယ်ဆိုတာကခုနပြောလို့ပေါ့ဘောင်းတန်းခုနှစ်ဖော်ပေါ့အဲ့လိုပါမျိုးလူဘဝမှာရောက်ရှိနေကြတဲ့ကျိုးတော်ခြေတော်မျိုးတော်ပေါင်းတဲ့ညီတော်ညီမတော်ကြီးအမတော်လွမ်းတယ်အမတော်လွမ်းလာပြီကွယ်အဲ့အတွက်ကြောင့်မလို့အမတော်နဲ့ပတ်သက်တဲ့ပဋ္ဌာန်းဆက်မှာတော်ဆက်ခဲ့တဲ့ပုံကိုယ်တွေအားလုံးအမမြင်ကျင်ပါတယ်တွေ့ကျင်ပါတယ်အမနဲ့အတူဆုံကျင်ပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့အဲအဲ့ဒါသူတို့ပါကြမှာပေါ့အခုရိုက်ကူးမဲ့ဥစ္စာဇတားရဲ့အခြေခံကြတဲ့အတွက်ကြောင့်မလို့အဘတို့အသက်နဲ့ရင်ရမယ်နောက်ပြီးတဲ့အခါကျတော့ဒီကားတွေအားလုံးအဘတို့အလဲကြရှိရဒီလမှာငါတို့တက်တက်လို့စားမယ်ဒီလမှာတည်တည်စားမယ်ဒီလမှာတော့ငါတို့ရေတော့မယ်အဲ့လိုပုံစံမျိုးနဲ့ဒိဋ္ဌာန်တွေသွားကြသွားကြခက်ခဲရင်ခက်ခဲသလိုပေါ့အဘတို့ရေထဲမှာဆိုအဘရှိမှရှိတယ်အခုတရုတ်ဆောင်များများရေထဲမှာပြုတ်ကြတာဒီနစ်တာဒီဆွဲတင်တာတွေရိုက်တာရေမကူးတတ်ကြဘူးအဲ့လိုဒီထူးဆန်းတယ်အဲ့လိုမျိုးပေါ့ပထမမိချောင်းတိုက်ကလာတဲ့မိချောင်းမလေးဝင်စားတယ်ဆိုတဲ့လူလေအဲ့လိုပဲအတူချိုးတုပ်ရေထဲကပြစ်ချလိုက်တာရေမကူးတတ်ဘူးကိုကျင်းသေးတာကျိုးတုတ်ပြီးရေထဲပစ်ကြတဲ့ဥစ္စာတင်းသွင်းနေငါးချောင်းကွန်ချင်90အဲ့ဒါကျော်သွားတယ်ဒါလည်းရေထဲမှာဘာဖြစ်ဘူးပြန်ပေါ်လာတာပဲဆိုတော့အဲ့လိုပုံစံနေတဲ့အဘတို့မှတ်တမ်းနေနေသွားရပေါ့နော်အဲ့တော့အားလုံးမြန်မာပြည်မှာကဘာသူဘွာသားတွေအားလုံးပေါ့နော်ဟိုမြန်မာဆိုတာကိုတစ်ချက်လေးလဲလက်ကြည့်ပါဦးပြီးလို့ရှိရင်မြန်မာဆိုတာက
samu ya, matu tepi ne, bawah itu kulong masih deh. Memaru orang di ni ni alun ni ya, wali itu cawan ni, wali itu cawan ni, jadu liye dahli itu cawan ni, jadi sih deh pi angu, juza atau lalu lalu biro, tua biro tempia deh tu cawan lalu, thaidan zaman ni, cai gubi biro benda gu tempia wale, thaidan zaman ni le, cishu biro abijawa lalu ni dah.